တောင်ပြည်နယ်တမချောက်စတေတပန်ကောက်မူးမြို့နယ်ပန်ခုတ်ကျေးရွာနယ်ပန်ကမိုးကျေးရွာကြားရှိပျက်စီးနေတဲ့လမ်းတွေကိုဖျက်ဆော် App Channel ၍ပန်ကမိုးမြို့နယ်အုပ်ချုပ်ရေးအဖွဲ့ကဥဆောင်ပြီးပြုပြင်ပေးခဲ့ပါတယ်။ဇန်နဝါရီလ6ရက်နေ့2023ခုနှစ်မှာနမိုင်ခန့်ရှည်လျားတဲ့ပန်ခုတ်ကျေးရွာနဲ့ပန်ကမိုးကျေးရွာကြားလမ်းကိုချဲ့ထွင်းခြင်းမြေဖို့ခြင်းနဲ့လမ်းမေးခြုံပုတ်တွေရှင်းလင်းခြင်းတွေကိုဖျက်ဆော် App Channel ၍ပန်ကမိုးမြို့နယ်အုပ်ချုပ်ရေးအဖွဲ့သားတွေကဥဆောင်ပြီးပြုပြင်ခဲ့ကြပါတယ်။အဲ့ဒီလမ်းကိုပြုပြင်ရမှာ PSR App Channel ၍ပန်ကမိုးမြို့နယ်အုပ်ချုပ်ရေးအဖွဲ့သားတွေနဲ့ပန်ခုတ်ရွာနဲ့ပန်ကမိုးရွာနှစ်ရွာမှာရွာသူရွာသား130ဦးနဲ့စုစုပေါင်းပြုပြင်ခဲ့ကြပါတယ်။တောင်ပြည်နယ်တမငါစတေတာမန်စီမျိုးနဲ့ရုံမော်အုပ်စုရုံမော်ရွာအောက်ဇန်နဝါရီလ6ရက်နေ့မှာထော်လကြီးတစီတိမ်မောက်ခဲ့ပါတယ်။အဲ့ဒီထော်လကြီးဟာနမ်ဆလက်ရွာမှာရုံမော်ရွာတို့အပြန်နမ်နင်ချောင်းတရာမရောက်မီနေ့လယ်3နာရီအချိန်မှာအချိန်လွန်ပြီးချောင်းထဲတိမ်မောက်ခဲ့ခြင်းဖြစ်တဲ့ထော်လကြီးမှာအမျိုးသား3ဦးလိုက်ပါဆင်းနေလာပြီးရုံမော်ရွာနေမောင်ချူစင်အသက်9နှစ်နဲ့ပင်ကုတ်ရွာနေဦးအလန်းအသက်63နှစ်မှာပွဲချင်းပြီးတည်ဆုံခဲ့တယ်။ရုံမော်ရွာနေဦးအိုင်ငယ်အသက်33နှစ်မှာမူတန်ရန်ပြင်းထန်စွာရရှိခဲ့ပါတယ်။နမ်ဆလက်ရွာနဲ့ရုံမော်ရွာကြားလမ်းဟာကျင်းမြောင်းတဲ့အပြင်တောင်သက်တောင်ဆင်းနေများပြီးမဆောက်တဲ့လမ်းလည်းဖြစ်တဲ့မန်တုံမြို့နယ်ကျေကောက်ကျေးရွာရှိ28စုဖျားစစ်တီဖြစ်စည်းခံရတဲ့တရင်ကိုတင်ဆက်သွားမှာဖြစ်ပါတယ်။တောင်ပြည်နယ်တမတုံစစ်တေတာမန်တုံမြို့နယ်ကျေကောက်အုပ်စုကျေကောက်ကျေးရွာဒီဇင်ဘာ19ရက်နေ့က28စုဖျားစစ်တီဖြစ်စည်းခံခဲ့ရပါတယ်။ဘယ်အဖွဲ့အစည်းကဘယ်ပုဂ္ဂိုလ်ကဖြစ်စည်းသွားတာကိုမသိရှိရသေးပဲဒေသခံတွေကဖြစ်စည်းသွားတဲ့ပုဂ္ဂိုလ်ကိုကူညီဖန်ဆီးပေးဖို့ပလောင်မီနယ်လွတ်မြောက်ရေးတပ်ဦးဖျက်ဆော် App Channel ၏ထံတိုင်ကြားခဲ့ပါတယ်။ဖြစ်စည်းသွားတဲ့28စုဖျားစစ်တီကိုဒေသခံတွေကပြန်လည်ပြုပြင်မွမှန်ခဲ့ပြီးဒီဇင်ဘာ29ရက်နေ့မှာထီတော်တင်မော့ကျမပြုလုပ်ခဲ့ပါတယ်။အဲ့ဒီနယ်မြေမှာမြမစစ်တပ် KIO KIA တို့ကလှုပ်ရှားနေတဲ့နယ်မြေဖြစ်တဲ့28စုဖျားစစ်တီကိုဖျက်ဆီးသွားသူအားဖျက်ဆော် App Channel ၏အုပ်ချုပ်ရေးတိုက်နယ်အမှတ်တေမှလိုက်လံဖမ်းဆီးနေပါတယ်